ရှင်ကောင်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့မြန်မာစီးပွားစီမံအမှုဆောင်များအတင်းရဲ့နှစ်ပတ်လည်တင်းနာဆောင်ရည်အစည်းအဝေးကျင်းပတဲ့သတင်းဖြစ်ပါတယ်။မြန်မာစီးပွားစီမံအမှုဆောင်များအတင်းရဲ့ဆန်းအားချိန်များနှစ်ပတ်လည်တင်းနာဆောင်ရည်အစည်းအဝေးကိုစက်တင်ဘာ30ရက်ကရှမ်းကုန်းမြို့ရှိမယ်လီယံဟိုတယ်မှာကျင်းပကြရာအတင်းအနေနဲ့အတက်မွေးဝမ်းကြောင်းနဲ့ပညာရေးနယ်ပယ်တွေမှာဖွံ့ဖြို
ကျွန်တော်တို့ရဲ့ဒီကနေ့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်ရဲ့ပထမဆုံးနေ့ကနေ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 ့ဒီဇင်ဘာလ
ကျွန်တော်တို့ရဲ့ပြည်သူ့ကိုပြုမသိကြပါကြောင်းပူပေါင်းဆောင်ရွက်သွားနိုင်မှုကိုလည်းမျှော်လင့်ပါကြောင်းပြောကြပါရစေ။ဒါအပြင် MBE အသင်း၌ကကြီးပမခထောက်တာအောင်ထွန်းတက်ကနတ်ဝါကင်းတိုးချဲပါဝတ္တနာပါရီကျွမ်းကျင်တဲ့နေပြည်တော်မှာလုပ်ကိုင်းပါလေးလာမှုကိုမြင့်တက်ပါနေကိုယ့်ရဲ့ရည်သွေးကိုတိုးတက်အောင်လုပ်ပါဝတ်လိုက်ဘယ်လန့်စ်ဖြစ်ပြီးဂရုမိုင်းဆက်ဖြစ်အောင်လုပ်ကြပါလို့မှာကြပါရစေ။အခမ်းအနားတွင် MBE အမှုဆောင်များ MBE အသင်းဝင်များ MBE အသင်းရဲ့မိဖက်အဖွဲ့အစည်းများဖိတ်ကြားထားတဲ့ဧည့်သည်များတက်ရောက်က